ဒီစကားလေးอ่ะဥမျိုးဒါရိုက်တာမဖြစ်ခင်เนี่ยမာမားဒါရိုက်တာဖြစ်ရင်ရိုက်ချင်တယ်လို့အချိန်ကြီးစိတ်ကူးခဲ့တဲ့ဇလံအဲ့ဒီဇလံကိုပါဇက်နဲ့တော်တော်များများဥမျိုးနဲ့ရင်းတဲ့လူကိုရိုက်ပြခဲ့ဘူးလေအဲ့လိုရိုက်ပြခဲ့ဘူးတဲ့ဒါကလွန်ခဲ့တဲ့နှစ်ပေါင်းအစိတ်ကဥကြော်ဟင်းရဲ့ကြော်ရဲအောင်ရိုက်ဖြစ်သွားတယ်ရိုက်ဖြစ်သွားပြီးတော့အဲ့ဒီနှစ်ပေါင်းအစိတ်ဆိုတဲ့ရင်းချက်မှုတွေလာပြီးဒီနေ့ကိုချိလိုက်တဲ့အချိန်အဲ့ဒီဇကာကိုပြန်ကြည့်ကျင်ကြပြန်ကြည့်ချင်ကြပြီလေ။ဘာဖြစ်လဲဆိုတော့အဲ့ဇက်ကကော်ပီမရှိတော့ကော်ပီလည်းမကောင်းတော့မမြင်ရတော့အဲ့တော့ဒီချိန်မှာပြန်ရိုက်မှကိုရတော့ပရိသတ်ရဲ့တောင်းဆိုချက်ကောအားလုံးရဲ့တောင်းဆိုချက်ကြောင့်ဒါကိုပြန်အဲ့လိုရိုက်တဲ့အခါဘာတွေထည့်ပေးရလဲဒီဇက်ကမှနှစ်ပေါင်းအစိတ်ဆိုတဲ့ရင့်ကျက်မှုအားလုံးဒီဇက်ကထဲမှာထည့်ထားတယ်။ဥမာအရင်တုန်းကဆိုလို့ရှိရင်ဥမှုရိုက်ထားတဲ့ဇက်ကဥမာတူးနဲ့စာရေးထားတယ်အဲ့မွေထည့်ထားတဲ့လက်ခွဲထဲမှာအချစ်ကြီးတော့အမျက်ကြီးပြီးဘာညာလဲအဲ့လိုစာထည့်ပြီးပြေးလိုက်တဲ့အချိန်မှာတော့ရေးရတရားခံမိအောင်ဖမ်းနိုင်အဲ့လိုအပေါက်တွေပေါ့နော်ကိုယ့်ရဲ့အပေါက်တွေကိုပူရှာတွေ့လာတွေ့လာပြီးတော့မင်းသားကြီးနှစ်လက်ရဲ့ idea တွေကအရန်ကောင်းကြတယ်အဲ့မှာညောနေကြဒါအမှုပညာရဲ့ပရိရဲ့ပေါ့နောက်ပြီးတော့ဟိုဒီလောက်လူတွေစောင့်ကြက်ထားတဲ့ဂျားတွေကသူအိမ်ထဲအထိရောက်အောင်ဝင်လာတာမျိုးတွေဆိုတော့အဲ့ဒီဟာမျိုးတွေကအော်အားကောင်းတဲ့အားပြိုင်မှုအားပြုလိုက်ပြီမဲ့လေတကယ်တော့အပေါက်ကြီးဖြစ်နေလေအခုဒီလိုကြီးကွက်ခင်မှာစတူဒီယိုလူတော့ငားလို့ရတယ်အဲ့တော့ယာနဲ့ချီလို့တော့ငားလို့ရနေတဲ့အချိန်အဲ့လိုထားမှာပဲအဲ့ဒီဂျားတွေကသူဘယ်လိုဝင်လာနိုင်လဲဘယ်လိုလုတ်သွားမလဲဆိုတော့အဲ့ဒီအကြောင်းအရာတွေအားလုံးကအတိတ်ဖြစ်နေအဲ့တော့အရင်ကြည့်ပြီးသားလူကဒီစကားကိုပြန်ကြည့်ရင်တော့မှမှတ်မိနေပါတယ်ဆိုတော့လူကိုလည်းဖိတ်ခေါ်ပါတယ်ဒါကြည့်ကြည့်ပါအရင်စကားတွေကပလော့အဟောင်းတွေမတုံးတော့ဒီနေ့ခင်နဲ့ live ပလော့အားလုံးအတိတ်ကလေးကိုတုံးပါတယ်အဲ့တော့အရင်စကားမှမပါတဲ့မမျောလင့်ထားတဲ့အရာတွေဒီထဲမှာထည့်ထားတယ်အဲ့ဒီထဲမှာတော့ကျွန်တော်ရဲ့နှစ်ပေါင်းအစိတ်ဆိုတဲ့ရည်ချက်တွေအားလုံးပါဝင်ပါတယ်